အားလုံးမင်္ဂလာပါ KRR Channel ကနေပြန်လည်ကြိုဆိုပါရစေခဗျာဒီနေ့ဗီဒီယိုထက်ကစနက်စီဆော့ဝဲကိုအသုံးပြုပြီးကလာပိုလုံးနီးကိုပြောပြမယ်ဖြစ်တယ်မို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ပြောချင်ပါတယ်ခဗျာကလာပိုပုံစံကဒီလိုပုံကိုပြောတာဖြစ်ပါတယ်ကိုယ့်ရဲ့စက်ကက်ကိုကလာထားပြီးနောက်ခံဘက်ဂရောင်းကိုတော့ကလာမထားပဲမလအဝိုက်ပုံစံထားတာကိုပြောတာဖြစ်ပါတယ်ကျွန်တော်တို့ကလာပုတ်ပုံကိုမလုပ်ချင်းကျွန်တော်ရဲ့ KRR Channel လေးကို Secret လုပ်သွားပေးဖို့မေတ္တာရက်ခံပါရစေခဗျာပြင်ကျွန်တော်တို့ကလာပုတ်လုံးနီးကိုဆက်လိုက်ကြရအောင်အရင်ဆုံးကျွန်တော်တို့လုံးမဲ့ပုံကိုရွေးပါခဗျာကျွန်တော်ကတော့ဒီပုံကိုလုံးမှာဖြစ်တဲ့အကြောင်းဒီပုံကိုရွေးလိုက်မယ်စနေစီဆော့ဝဲကိုအသုံးမပြုချင်းတချို့ဖုန်းတွေကအော်ဒါကျင်နေပါပိသားတယ်လည်းရှိတယ်ဗျအဲ့တော့ကျွန်တော်တို့အော်ဒါကျင်နေပါပိသားကိုအရင်နှုတ်ကြည့်မယ်နော်ကျွန်တော်တို့အင်းနေကိုနေပြီးတော့ဖြစ်သားဖတ်သားဆိုတာကိုရှိတယ်အဲ့ဒီဖတ်သားကိုနေလိုက်ပါပြီးတော့ကလာဖိုကစရာရှိပါတယ်အဲကလာဖိုကကိုနေပြီးခဏဆောင်းလိုက်ပါခဗျအော်ရာဂျီနယ်ကပဲအလုပ်လုပ်ပေးတာဖြစ်တဲ့ကြောင့်ခဏဆောင်းပေးလိုက်ရပါတယ်ဟုတ်ပြီကျွန်တော်တို့ဘာဆော့ဝဲမှမသုံးမနဲ့အော်ရာဂျီနယ်ဘာပိတာကိုအသုံးပြုပြီးကလာပုတ်ပုံတဲ့ပုံပြုလုပ်နိုင်ပါတယ်ခဗျကျွန်တော်တို့အော်ရာဂျီနယ်ဘာပိတာတကူမကြိုက်ဘူးစီရင်ကျွန်တော်တို့စက်ကိုနေလေပြီစနေစီဆော့ဝဲတဲ့ကိုပို့လိုက်ပါခဗျပြီးကျွန်တော်တို့ဘလက်အဝိုက်ဆိုတာရှိပါတယ်ခဗျစနေစီထိုးတဲ့ကဘလက်အဝိုက်ကိုနေလိုက်ပါပြီးအမှန်ချပြပါခဗျပြီးတော့အပေါ်မှာပါတဲ့အေးဒစ်စတိတ်ကိုရှိပါတယ်ခဗျအေးဒစ်စတိတ်ကိုနေလိုက်ပါပြီးဂျူအစ်တဲ့ကိုတွေ့ရပါမယ်ပြန်ဗလက်အဝိုက်ကိုပဲနေပြပါပြီးသုံးခုပေါ်လာတာကိုအလေတစ်ခုနေပြပါခဗျပြီးကျွန်တော်တို့ဒီဘက်မှာအင်ဘာဆိုပါတယ်အင်ဘာကိုတစ်ချက်ကြည့်လိုက်ပါခဗျဟုတ်ပါပြီဒါကျွန်တော်တို့စပြီးဤစက်ကက်ကိုလက်နဲ့ပုတ်ပြပါခဗျကလာတဲ့ခင်းနဲ့စက်ကက်ကိုဖိဖိလေးနဲ့စိတ်စီစီလေးပုတ်ပြပါခဗျကျွန်တော်ကတော့အဆန်းလို့ပြတာဖြစ်ရင်ကျွန်တော်ကတော့နည်းနည်းမြင်နိုင်မယ်ခင်ဗျာဒီတိကျမှပြင်ပြတော့ဘူးเนาะတကယ်တော့ဆွေတို့တကယ်တော့မိတ်ဆွေတို့ပြင်ခဲ့မယ်ဆိုရင်တိတိချာချာလေးနဲ့ပြင်ပြပါခင်ဗျာစိတ်စီစီလေးနဲ့ပေါ့เนาะစိတ်စီစီလေးနဲ့ဒီခံပြပြမယ်ဆိုရင်ကျွန်တော်တို့ကလာပုတ်ပုံပုံလာလာလေးထွက်လာခဲ့ပါမယ်ကျွန်တော်ကတော့အဆန်းလို့ပြတာဖြစ်ပေကြောင့်ကျွန်တော်တော့တိတိချာချာမှပြင်ပြတော့ပါဘူးเนาะကဲမေးစီရုပ်ပြင်ခဲ့မယ်ဆိုရင်တည်တည်ရှာပြင်ခဲ့ပါခဗျညင်ကျွန်တော်တို့ဒီဘက်မှာပါတော့ခဲ့မယ်ဆိုရင်ဒီလိုလက်လက်နဲ့ပါတော့ခဲ့မယ်ဆိုရင်ကျွန်တော်တို့ဘလန်အဝိုက်ကိုတရားအဖြစ်ပြင်တင်ပြပါခဗျပြီးကျွန်တော်တို့မပုတ်တဲ့အရာကိုကြံပြီးဖြတ်ပြပါဒီမှာခဗျကျွန်တော်ဒီနေရာနဲ့ပုံမြင့်တော့ရဒီ vision ကျွန်တော်တို့တုံညာအစ်ချစ်ပြင်တည်ပါပြင်ရှင်းပါမယ်ပြင်ဒီဖိလိပူတည်တာပါတကယ်လို့ဖြည့်
pēyā māma shīmbū sui nībē kā mē lōng lē kū mē sā rā shīvā rā kāpē ālē kū nībī āni yōng ō lā pēyā bīpā kāpē kīrā nō mā shīnā yā ō lā pēyā bīpā kāpē kīnā kā rō mā chāibu kāpē Chino do se chai pi pi pi, chino do se chai pi lo pi pi suin, chino do aman chi ko ne pi baka bia. Hoje chino do sene si sowe ko atong pi pi kala po pong ko pi lo nai ba pi ka bia. Pi no chino do kala le re nai pi te pi baka bia, ko chai re kala ne nai te pi baka. Chino ro se chai kala te te pi vi su yin chino ro pongu ting ro me pi pare. Chino ro pongu si me su yin chino ro pope ma dong su na si pare kebe. Dong, chino ro pongu ting chin te kia chi pi pa kebe. Na chino ro kala po ma lo chin pongu pi pare kebe. Yin chino ro kala po lo pi cha pongu chi lebe. Ima kebe. Bi chino do bong ko si lai me pi ba de chino do dong ko ning lai pa ka bya bi chino do kana sang lai ba ya ba bi ka bya chino do sene si so we ne kala po pong pin tha da ko chue ya ma pi ba de ka bya di ma ba ka bya Mix video le DVD ko chi bi dap pong kong kong dap pong la la le le phan chi na cha wa si ka bya a long ki chu ti ma de no tha video re ki syo ne phu twe le chin no ye chi a a channel le ko subscribe lo twa pi cha ba ong ka bya a long ko ki su ti ma de ka bya